ကောင်းလေးပါဗျာနော်မင်းသားကြီးကောင်းကောင်းကကြီးကိုအောင်ကောင်းလေးပါဗျာနော်ကြီးကိုမင်းသားရဟုတ်တော်ရနေကိုပြလိုက်ပြီကကြီးမာတင်ထားတဲ့အောင်အောင်ချိတ်ကန်နာပြီးကောင်းကောင်းမိသွားပြီနော်မာတင်လိုက်တယ်ကိုမင်းသားကြီး ပါလေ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 ပ
你让我查一下。我看一眼。妈你那逼！这是啥呗？你那一碗来过来刚刚。刚完的喏。大堂西北。大堂西北的喏。大堂西北。对。我往这几百个那堂西北的喏。哪老西北？哪老西北的喏。ชิมวยไทยจีนเนี่ยสาวเนี่ยเนาะ
ตาตอกนี่ดีนะบ่ชื่อเลยนะอยู่ป่ะเลยจะบลูซอไปชื่อผุ่งชะไล่ออกก้องมาเดินไปไล่พี่กูมิ้นตาอีกันควยพี่ตาเป็ดชื่อเป็ดชื่อไม่ชื่อเจนน่ะรู้อ่ะชมพูนี่แค่ชอบพี่อ่ะโอ้ดีบักก็ชมพูนี่ฮู้ป่ะเออชมพูนี่ชมพูโอ้บ่าไปแล้วไม่อยู่เว้ยนะกูมาบ่าวดาเลยไปแล้วอยู่ มาดีท่าไอ้แดงนี่ชิบะสิมวยเล่นกันเลยผมนี่ก็เลยน้องนี่เราคุยกันเลยเชื่อมนิ้วเนี่ยมาเลยยิ่งจีนเนี่ยชีเราช่องช่วยเนี่ยแล้วช่องมันเจ็บดีไม่เจ็บเลยชีเท่าเราดูละมึงอย่าเปล่าเลยชีเท่าเราดูอะไอ้บลูดูไอ้ชีเท่าเราดูกันเนี่ยบลูชีเท่าเราดูเลยนะไม่เอาไม่เอาไม่เอาโอเค มาไม่ขาดแล้วดูว่าจะเป็นเนี่ยอะไรล่ะเนาะเจ็บบ้างเลยไม่ได้ยินเสียงเนาะน้องเนี่ยน้องมาไม่พี่ดีเศร้าหูเนี่ยเศร้าหูอย่างเจ้าแม่เนี่ยเป็นหนาวอะไรวะเนี่ยเป็นหนาวอะชูเราไม่ชูเนี่ยเนี่ยเป็นหนาวยาวแม่นายกองรวมนายมุสลิมเลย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 น
ကိုလာပြီကောင်းကောင်းမာတင်လိုက်ပြီပြန်တော့ကိုမင်းလိုက်ချိတ်ကန်လိုက်တယ်ကကြီးမိသွားပြီမာတင်လာတယ်ကိုအောင်ရဲပိုင်းပေါ်ပဲနည်းနည်းတဲပဲရှိရပြန်တော့ကိုရန်ကုန်တို့ပဲပွဲတိုင်းနိုင်သေးတယ်ဟုတ်ကဲ့ပါဆန်းနည်းဘဝဖက်တဲ့အဆက်ရင်းကြပါသေးလို့ဆုတောင်းပေးပါတယ်နော်ဟဲ့ဝေးရတော့ကဲမင်္ဂလာပါခင်ဗျာ။ကဲမင်္ဂလာပါ။ဒီထဲမှာတော့စမ်းသပ်ပဲခေါ်တော့ဒီဘက်ကစက်ပေးအောင်နေတယ်။ဟုတ်ကဲ့ပါ။ဝင်းဆက်ချင်တယ်ဆိုကျွန်တော်ရဲ့အကောင့်ထဲမှာပဲ။ဒီနိုင်ဘက်ကယူအောင်မေ။ဟုတ်နော်။လေးရောက်ပြီ။ယူယူမှာရှိနေမှာရှိပြီမယ်။ဟုတ်ကဲ့ပါ။ယူဖို့ရပါတယ်။ဘောဒီမှာယူမှာ။ယူတော့လာပြီးတော့ပြောင်းပြန်။ဟုတ်ပါဘယ်ဟုတ်ပြန်ဟုတ်ကဲ့။ဟုတ်ကဲ့လောလော။တိုင်းဆိုရင်ယူမယ်တော့။မတူဘူးကကြီးဘက်ကယူမယ်โอเคโอเคရှင်းပြီနော်လဲအေးဘောနဲ့အေးပါလေကိုမင်းသားကြီးဘက်ကနှစ်မိနစ်နေပြီလဲလက်အေးဖြစ်နေတယ်ကောင်နောက်မှတကယ်လို့ချိန်နေတဲ့အချိန်ကဒီကဟယ်လိုညီဟုတ်အေးအမတ်ကညီလေးအိတ်လက်ပါနှစ်မိနစ်กว่าနေတယ်ဒီလက်ပါညီသားကြီးကအိတ်ပဲရှိသေးတယ်နော်ကကြီးတို့ကလည်းခင်ဗျားလက်ဖြစ်သွားကြတယ်ဟုတ်ကဲ့ဒီနေ့ကျောင်းဝင်တော့ဟေးဆယ်တော်ရောင်းစီရဖွဲ့ထားတယ်လေရတယ်ဘယ်လိုစီရတော့ဟေးရပြီရပြီဒီရပြီနော်โอเคโอเคဘယ်နဲ့မွေးလဲဘယ်နဲ့မွေးလဲဟုတ်ကဲ့ဘယ်နဲ့မွေးလဲဘယ်နဲ့ရတယ်ကကြီးပါလားဟေးကတော့လေကျောင်းထဲလေတူသွားတယ်ကျောင်းထဲလေဒီကောင်းလေးလေးအဲ့ဒါအမကတွဲလက်ပါအမပြောမနေနဲ့တော့ဘာမှလည်းမပြောရတော့ဘူးဘယ်နဲ့ပါကဲကပ်လူမိသွားပြီမတင်ပေးလိုက်ပြီကိုအောင်ချိတ်ကန်ထားပြီမိသေးတယ်ဗျာနော်ချပေးထားရင်တကြီးဘာလဲလို့ဥပါရဲ့ချသေးတယ်ဘူးဘူးလို့တော့ဘာတင်ထားပြီအောင်အောင်ဟေးဟေးဗျာပြန်မိသေးတယ်ဟာဘယ်မင်းသားကြီးအဝင်သေးတယ်ညမှာတော့ကျွန်တော်ဝဲချုံသွားတယ်ရိုက်ပါလေးတွေးပါတော့ထဲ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 အေးဘယ်လိုတွေးပါကကြီးတို့ပဲဆိုင်တယ်မတူတဲ့ချိန်မှာပဲထည့်ပေးရအောင်ရိုက်ပါလေးရိုက်ပါကောင်းကောင်းရာသေးတယ်မင်းလိုက်ချိတ်ကန်လိုက်တယ်ကိုအောင်မိသွားပြီတဘလူတင်သေးတာလေအော်ချိတ်ကန်တာလေကောင်းကောင်းမိသေးတယ်ဗျာဟုတ်ပါဘောင်းပါတယ်တိုင်နဲ့ဖတ်လို့ဒါပဲဖတ်နေကြအောင်ဒီကို
ကဲဆာဗစ်ချိန်ကိုင်းလေးပါမှာနော်ဦးပေါ်မှာငါးတော့ငါးရတယ်နော်ရာယူပါလေဝေးဝေးအဲ့ရနော်ဟိုးကြော်ဝင်နော်ကျွန်တော်ဆာဗစ်ချိန်ဝါချိုဟိုးကြော်ဘုလိုမပြောပါဘူး1 2 11တွဲညီလေးလွဲပါတွဲပါနော်ရောက်လာလိုက်အေးစေးဘုလိုခေတော့နော်နေနိုင်တို့ကအနေဟုတ်ပြအမတ်ကအမတ်ကြီးရဲ့ရောက်ပြီဆိုတော့ကျွန်တော်တိတ်လုံးမပြီးဘူးဘုံပွဲကြီးတဲ့တော့ကကံမတော်တို့ဘာသာဖက်ဆိုနှလုံးလောက်တန်းပေါက်လိုက်ကြအဲ့ဒီပို့တာဘောပတ်ပို့တာနောက်ကြာအားကောင်းတယ်ကွာအမတ်ကအမတ်ကြီးရဲ့နော်ဆက်နမဆက်တမကျွန်တော်စာပို့တာနောက်ကြာရတာနဲ့ဘုံတို့အချုံနဲ့ဘက်ကပြေးပါမဟုတ်ဘူးလေဟုတ်ကဲ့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 အချာသေးတယ်ဗျာကိုယ်ဘယ်လိုကောင်းနေလဲဒီလိုနေလဲဘယ်လိုကိုမင်းလိုက်ချိတ်ကန်နေပိုက်မကျော်ဘူးဗျာနော်ဆာလက်ချိတ်1 2ကဲအမကတော့ကျွန်တော်1တွဲပါဗျာနော်ရာယူပါ1 2ပါဒီလေယူလာယူလို့ရတယ်ကိုကဒါပေမဲ့ပြုလို့ရတယ်ကိုယ်တွဲအောင်ရတယ်ဒါပေမဲ့ဘုံဘွဲပြစ်တာတွဲအောင်ပါဗျာနော်12မိနစ်ထိရောက်ပြီတော့နည်းနည်းလုံးမပြီးဘူးနော်ဟိုတော့တစ်ခါမျိုးလုံးတော့ဘုံတော့တယ်ကတော့ကိုမင်းလိုက်ရကောင်းပါတော့ဆောက်ခေးပါလေ။ပါပါရဲ့။ဟုတ်။တွဲပါ။ကဲကကြီးကတော့ဟုတ်ဆိုတဲ့မှာရောက်သွားခဲ့ပြီဗျာ။ဟုတ်။တွဲပါနော်။ဟုတ်တွဲမှာဘယ်သူကလှုပ်ခွင်းသွားမလဲဆိုတော့ကျွန်တော်နဲ့ဒီဆောင်ကြည့်ရတော့မယ်။ဒီပေါ်ရတော့နော်ကျွန်တော်။ကဲ point နဲ့မှာဘယ်လိုကကြီးရဲ့စာပင်နဲ့တူယူသွားခဲ့ကျွန်တော်ပြောသလိုပဲဗျာ။မတော်တဆဆိုတဲ့မတော်တဆကျွန်တော်ဒီချိန်မှာစာရေးပေးနေတဲ့ချိန်မှာဒါကိုမင်းသားကြီးဘက်ကယူတဲ့တူဆောက်ဖို့တော့နောက်ကျခဲ့မယ်ဆိုရင်စိမပြေဘူးတရားချိုက်ချိုက်ချိုက်ဆက်အောင်ပြောလို့မဆက်မစည်းအောင်ဘယ်မှာဆက်လဲ။ရာယူပါ။ဒါရှိကဆုံးနေကုမင်းသားကြီးတို့မှတ်တာလေချက်ချင်းပဲဘုံသားဆိုလိုပဲ။အမကနေပြန်ပြီပေါ့နော်။အဲ့ဒီဘုံသားလေးတွေမှာတရားနဲ့ပြောင်းလာလည်းမပြောဲမှာဆိုလို့။ဒါပဲချင်း။ဘုံတို့လည်းမဆုံးဘူး။ဘုံတို့လည်းမဆုံးဘူး။ဘယ်လိုလဲမောင်။ဘုံသားဘုံသားပြောပြီ။ဟာ။အဲ့ဒါကိုပြင်ရတာ။ဟာလူများပါဘူး။ဟုတ်ကဲ့ဂျိုးရင်းပွိုင်း။ဘုံသားပြန်မှာဝူထားလိုက်ပြီးကက်ကြီးမာနေနာနဲ့ကိုအောင်ချိတ်ကန်လိုက်ပြီကဲပြန်မှာဟုတ်ပြန်အပပပါဟောဒီပပပါဘုမင်းသားရဲ့စာပိကတော့တမတ်ကိုယူဆောင်သွားတဲ့အတွက်ဟုတ်ပြန်ပါအောင်အောင်ဒီတိုင်းတင်လာခဲ့ပြီးတော့ချိတ်ကန်လိုက်တယ်ကောင်းကောင်းမိသွားပြီဟေးကောင်းလို့ပါလေဗျာတကယ်ပါဟောပါလာအောင်ဆိုတဲ့ဂျူစင်းမတ်ကိုစင်းသွားခဲ့ပြီကြာเนาะကျွန်တော်ဂျူစင်းသွားခဲ့ပါလိမ့်မယ်เนาะရာယူပါတော့ပါเนาะဟေးတပ်ဘူးမာနေနာပြီအော်အော်ချိတ်ထဲထားတဲ့ကောင်းကောင်းမာနေနာပြီကိုမင်းသားကြီးကောင်းပါတယ်ဝမ်းလက်ပါပါဟေးဝူထားပြီတတိမနေတော့ကိုအောင်ဖကင်ကန်လာပြီရှင်တော်ကြောက်ပြီးလှိမ့်လာတယ်တော့ပါရင်ကျွန်တော်လည်းဆောင်လိုက်ပါလေကျွန်တော်လည်းဆောင်လိုက်ပါလေဘုံကန်ထားလို့ပါနော်ကိုလေးပြောတာပြောနေကိုပကန်းပြောတာလေကိုကင်းလေးပြောတဲ့အတိုင်းပါပဲဟေးဒါပေမဲ့ခေါ်ပေးပါလက်ပြကင်းလေးပြီးပါတော့နော်မာနေမီကောင်းကောင်းခံလေးပြလာတယ်တစ်ဖက်ကလည်းမကြောက်ဘူးပြမကြောက်ဘူးချိတ်ကန်လာပြီးပြန်ရသေးတယ်我们来干快比！哎，我那没地步，他那地步。都那大，都大爷，手里也都都看起嘛嘞，胳膊跟那个那样的胖，对的。那个那样的，如果没增加嘛的，像你都看没那样高高尼布了。那个那样的，都大手里，那啥地方没？那个玻璃杯子那个就那么增加嘛，高尼的光来要不要？啥茶都要吧的，喏，麻将都啥茶给吧，就那阿拉的青菜特别棒的，喏。ဟေးပိုက်လုံးပါရဲ့เนาะပါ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 ဖြစ်ကုန်ပြီဟုတ်တယ်ဒီပေါ်နိုင်ရောကြာသေးရောင်းနေကိုပကီကိုပကီရေမင်္ဂလာပါဆိုရင်ရပါတယ်အဲ့လောက်ဆိုပြည့်စုံပါတယ်เนาะရှေ့ကလုံးမျိုးဖြုတ်လာပြီရှေ့ကကျွန်တော်ရဲ့ဘွယ်ဘူးဂုံဘူးတွေကိုအဲ့လောက်ကြီးမကြီးပါနဲ့မာတင်ထားတယ်ပါလာခဲ့ပြီကောင်းကောင်းမာတင်ပြလိုက်ပြီကိုမင်းသားကြီးကန်ခွဲတယ်ဟာဟာကပ်ဘလူးရဲ့နော်ခြေကုံလေးနဲ့ထိုးခံလိုက်တာလည်းမိတော့မိတယ်အမိုက်ဘူးဖြစ်သွားတယ်ကဲเนาะကပ်ပေးစောရာယူပါတော့နာကြီးလိုခဲ့တယ်အ
ဖေးကြီးလေးနော် SK1 စကိုင်းစကိုင်းထားလိုက်ပါအလာတော်လေးအလာတော်လေးအင်းကောင်းလို့ပြောရမယ်နော်ကိုယ်အလေးပန်းမှာကောင်းကောင်းရဲ့ဘုံနဲ့တောင်းထားတဲ့ချင်းပါတယ်ခြေကွင်းနဲ့တောင်းထားတဲ့ချင်းပမာတယ်တကယ်ကိုကောင်းမှာကဲညီစင်ထွက်သွားခဲ့တဲ့အတွက်ဟုတ်အလေးပန်းမှာလဲပြီးမှာကောင်းလို့ကောင်းလို့ကဲဒီပွဲတော့ကိုမင်းသားရထပ်နိုင်မယ်ဆိုတော့ဒီနေ့တော့ကိုမင်းသားရတော့ကျွန်တော်တို့တကယ်ရေခဲလောင်ကြာပွင့်လို့ပဲပြောရမယ်နော်အရာယူပါလေကိုဘကြီးညနေရစော်လေးရပေးပါလေအားကြီးကောင်းကောင်းမိသွားခဲ့ပြီထိုးတင်လိုက်ပါခေါင်းသားတကယ်တော့ထောင်းတာပေါ့ဆက်ပါလား point 7ဘန်းဖြစ်သွားခဲ့ပြီပြောတာပါပြောတာထောင်းတာကဲကောင်းကောင်းပြန်တွဲနေပါယူရနော်ပြိတ္တတွေညင်စီခြင်းနဲ့အတိုက်ဒါနောက်ကြရင်တော့မင်္ဂလာပါဆောင်းတော့ပါဟုတ်ပြီဆုံးပါကဲမင်းလိုက်တော့ထပ်နိုင်အောင်ပါနော်ဒီတွေကိုဇင်တိုက်ဇက်တိုက်ဆိုသလိုပဲရယူသွားခဲ့ပြီဗျာနော်ကျွန်တော်တို့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ကိုပကင်ကြီးတဲ့အာဖိုက်မှရင်လို့ဦးတော်မမလို့ခေါ်ရဲလို့ဆိုတော့ဟမ်နောက်ကြရင်ဦးတော်ဘုံဖွဲ့လို့ဆိုတော့ပကင်ကြီးရောဘေးအောင်နဲ့ပြေးကြအောင်အော်နဲ့ချုပ်နေအားတော်ပါဘုရားကလားပေါက်စားနေအားတော်ပါချူလီကလားပေါက်စားနေကြောင်းသားနေโอเคโอเคကိုမိမိကျွန်တော်ပြန်ပြောပေးမယ်နော်အော်မဖြစ်ဘူးလေဗျာတခါတည်းပဲအဖြေပေးလိုက်ပါနော်ကျွန်တော်တို့ကျွန်တော်တို့အညာဘက်ကမိန်းကလေးတွေဆိုအားလုံးကကြည့်ရှုလို့ဒီလောက်ရှင်းရအောင်ကျေးဇူးတင်ပါတယ်ဗျာမဖြစ်ပါဘူးနော်ကျောင်းသားတို့ရေနှမကြရဆိုင်းဆောင်လေးပါလို့ကျောင်းသားတို့အဲ့တော့ရနော်ပြေတော့အများကြီးတင်ပါလေကျောင်းပေါ်ကြီးနှမကြရဆိုင်ဝင်လမ်းဖုံးလိုက်ပါလုံးအောင်